ဒီနေ့ကျွန်တော်ရဲ့ဗီဒီယိုလေးမှာတော့တီရီလင်္ကာနိုင်ငံရဲ့မြို့တော်ဖြစ်တဲ့ကိုလံဘိုမြို့တော်အနှက်လိုက်ပြချင်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရဲ့ဗီဒီယိုလေးမှာတော့ကျွန်တော်ကတီရီလင်္ကာနိုင်ငံရဲ့မြို့တော်ဖြစ်တဲ့ကိုလံဘိုမြို့တော်ကိုအနှက်လိုက်ပြချင်ပါတယ်ကိုလံဘိုမြို့တော်ကကြတော့ဒီကိုလိုနီအငွေ့အသက်တွေအများဆုံးနဲ့ကျွန်တော်တို့ရှေ့ကပြောရမှာဆိုရန်ကုန်လိုနေရာမျိုးပေါ့နော်ဆိုတော့ဒီကိုလိုနီယယ် building တွေအများကြီးရှိတယ်ကိုလိုနီယယ်ဖြစ်နေပတ်သက်တဲ့ဒီ monument တွေပေါ့နော်အမှတ်တရဒီအထိမ်းအမှတ်ဟာတွေအကုန်လုံးလည်းဒီမှာရှိနေတယ်နောက်ခင်မီမျိုးပြအဆောက်အအုံတွေများစွာနဲ့တကယ်စိတ်ဝင်စားစရာကောင်းတဲ့မြို့တော်လေးဖြစ်ပါတယ်ဒါကြောင့်ကျွန်တော်နဲ့ကိုလံဘိုမြို့ကိုလိုက်ကြည့်ပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကိုလံဘိုမြို့ဟာတီရီလင်္ကာနိုင်ငံရဲ့အရေးပါတဲ့အချက်အခြာမြို့တော်ဖြစ်ပြီးကျွန်းရဲ့အနောက်ဘက်ကမ်းရိုးတန်းမှာတည်ရှိနေပါတယ်မြို့တော်ဟာတန်ရှင်းလှပပြီးခင်မီဖွံ့ဖြိုးတိုးတက်မှုလည်းရှိသလိုကိုလိုနီခေတ်ကျန်အဆောက်အအုံတွေကိုလည်းထိန်းသိမ်းထားနိုင်စေဖြစ်ပါတယ်ကိုလံဘိုမြို့ဟာဗြိတိရှ်အင်ပါယာလက်အောက်တီရီလင်္ကာနိုင်ငံကြာရောက်ခဲ့တဲ့1815ခုနှစ်ကတည်းကမြို့တော်ဖြစ်လာခဲ့တာပါ1988ခုနှစ်မှာအုပ်ချုပ်ရေးယန္တရားကိုဆရီဂျယ်ရီဗာဒနီပူရကိုတေးမြို့ကိုပြောင်းရွှေ့ခဲ့တာကြောင့်ကိုလံဘိုကတော့စီးပွားရေးမြို့တော်ဖြစ်သွားခဲ့ပါတယ်။ကျွန်တော်ရဲ့တီရီလင်္ကာခီးမှာတော့ကိုလံဘိုမြို့မှာ2ရက်တာနေထိုင်လဲပဲဖြစ်ခဲ့ပါတယ်။အခုကျွန်တော်ရောက်နေတဲ့နေရာကကြတော့ဒီ Independence Square လို့ခေါ်တာပေါ့နော်ဆိုတော့လွတ်လပ်ရေးအထိမ်းအမှတ်ရင်ပြင်ကြီးဖြစ်ပါတယ်ဒါအနောက်မှာဆိုလို့ရှိရင်မြင်နေရတဲ့ရုပ်ထုကကြတော့ကျွန်တော်တို့ဒီလွတ်လပ်ရေးအတွက်ကိုသူတို့ဒီပထမဆုံးလွတ်လပ်ရေးရပြီးတဲ့နောက်မှာ1948ခုနှစ်မှာသူတို့ဒါပထမဆုံး Prime Minister ပေါ့ဖြစ်လာတဲ့ဝန်ကြီးချုပ်ဖြစ်လာတဲ့နိုင်ငံတော်ဝန်ကြီးချုပ်ဖြစ်လာတဲ့တယောက်လို့ပြောရမှာပေါ့နော်ဆိုတော့သူရဲ့အမှတ်သားကိုအခုချိန်ထိရုပ်ထုထားပြီးတော့အလေးမြတ်ထားစေဖြစ်ပါတယ်။နောက်ဒီမှာကျွန်တော်တို့ဒီတီရီလင်္ကာနိုင်ငံကကျတော့ကျွန်တော်မြန်မာနိုင်ငံနဲ့ဆိုလို့ရှိရင်တလတိတိပဲနောက်ကျပြီးတော့ဒီလွတ်လပ်ရေးရတာပေါ့နော်ကျွန်တော်တို့က1948ခုနှစ်ဇန်နဝါရီလ4ရက်နေ့သူတို့က1948ခုနှစ်ဖေဖော်ဝါရီလ4ရက်နေ့မှာလွတ်လပ်ရေးရသွားတာဖြစ်ပါတယ်ဆိုတော့လွတ်လပ်ရေးရတဲ့အချိန်တုန်းကလည်း English government ကနေပြီးတော့သူတို့ဒီမှာရှိနေဘုရင်နဲ့ဘုန်းတော်ကြီးတွေကိုသူတို့ကဒီ document တွေအကုန်အပ်ပြီးတော့မင်းတို့နိုင်ငံအပြန်အပ်ပါတယ်ဆိုပြီးတော့အပ်သွားတာပေါ့နော်ဆိုတော့အဲ့ကလေးကစပြီးတော့နှစ်စဉ်ဖေဖော်ဝါရီလ4ရက်နေ့ဆိုလို့ရှိရင်လွတ်လပ်ရေးခန်းတော်ဒီမှာကျင်းပလေးရှိပါတယ်ဒီဆောင်ဝင်ကြီးကိုတော့ကြော်ကြားတဲ့ပြီးသူကပညာရှင်ရှေ့ဦးဖွဲ့ကဒီဇိုင်းဖန်တီးခဲ့တာဖြစ်ပြီးကျွန်းရဲ့နောက်ဆုံးမင်းနေပြီးတော့ကန်ဒီပြည်ကြီးကမဂူမဒူဝါဆိုတဲ့တော်ဝင်မင်းပရိသတ်ခမ်းမဆောင်ကြီးကိုအခြေခံပြီးပုံစံထုတ်ခဲ့တာဖြစ်ပါတယ်စီမမလကာဗုဒ္ဓကျောင်းတော်ကြီးကတော့ကိုလံဘိုမြို့အလယ်မှာတည်ရှိနေပါတယ်။ဒီကျောင်းကြီးကိုဆူတောင်းဝတ်ပြုဖို့ထက်တရားထိုင်ဖို့အတွက်သာအဓိကထားအသုံးပြုကြတာပါ။19ရာစုနှောင်းပိုင်းမှာစတင်တည်ထားခဲ့တာဖြစ်ပြီးဘေရာရေကန်ကြီးပေါ်မှာတည်ရှိပါတယ်။အခုဒီနေရာလေးကကြတော့ကျွန်တော်တို့ဒီစရီလင်္ကာလာမယ်ဆိုလို့ရှိရင်ဘယ်လိုခေါ်မလဲခီးသွားတိုင်းပဲဖြစ်မနေတာကြားတဲ့နေနောက်ထပ်ဖျားတဆူလို့ပြောမှာပေါ့နော်။တော်ကြောင့်အထက်မှာတမ်ပေါ်တစ်ခုရှိရဲဒါပေမဲ့အပြင်မှာကျတော့အခုလိုမျိုးဒီရေကန်နဲ့တွဲပြီးထားတဲ့ဒီစင်တူတော်တွေရှိနေတာမလို့ဒီကိုလာပြီးတော့ခဲချတာများတယ်ပေါ့နော်သူကဓာတ်ပုံရဲလို့ကောင်းတယ်ဒါပေမဲ့အရင်တော့ဆိုလို့ရှိရင်တော့သူကဒီရောင်မဟုတ်ဘူးရွှေရောင်မတုတ်ထားသေးဘူးပေါ့နော်အဲ့ဒီတော့ဆိုလို့ရှိရင်တော့ပို့ပြီးတော့ဟိုခီးသွားဓာတ်ပုံရဲတဲ့ခါမှာပို့ပြီးတော့စိတ်ဝင်စားစရာပို့ဖြစ်တယ်အခုနောက်ပိုင်းတော့ရွှေသင်္ကန်းကတ်လိုက်တယ်ဆိုတော့ဖျားတွေအကုန်လုံးကရွှေအစင်းနဲ့ဖြစ်သွားတာဒီကျောင်းတော်ဟာနာမည်ကျော်ဂင်းကာရာမာယကျောင်းတော်ကြီးနဲ့ဆက်နွယ်တဲ့အစိပ်ပိုင်းတစ်ခုဖြစ်ပြီးဒီကျောင်းတော်နဲ့2မိနစ်ခန့်အကွာလမ်းလျှောက်ရုံနဲ့ဂင်းကာရာမာယကျောင်းတော်ကိုရောက်ရှိနိုင်ပါတယ်ဒီညာကျတော့ဘယ်လိုကောင်းလဲဒီကိုလံဘိုမြို့ကြီးရဲ့ဒီဘေးနားမှာပတ်ပတ်လည်းခင်မီခွင့်ပြုမှုလည်းမြင်ရတယ်ပြီးတော့ဒီဖျားလည်းဖူးရင်းနေပေါ့ဆိုတော့နေရာလေးကအပန်းဖြေလို့လည်းကောင်းနောက်ဘယ်လိုကောင်းလဲဒီဘာသာရေးကဒီချစ်ခိုးပူဇော်ဖို့လည်းအဆင်ပြေနေရာလေးလို့ပြောလို့ရတာပေါ့နော်ဂင်းကာရာမာယတမ်ပယ်ဟာလည်း19ရာစုနှောင်းပိုင်းမှာတိစောက်ပြီးစီးခဲ့တာဖြစ်ပြီးတီရီလင်္ကာနိုင်ငံကိုလံဘိုမြို့ရဲ့အရေးပါတဲ့ကျောင်းတော်တွေကတစ်ခုဖြစ်ပါတယ်
ကျွန်တော်ရောက်နေတဲ့နေရာလေးကအခုကြတော့ဒီဂင်းကာယာမလို့ညီမတို့ပြောလို့ရမှာပေါ့နော်။ဂင်းကာရမှာဖျားပေါ့ကျွန်တော်တို့ဟိုပါပေါ့တမ်ပေါ်ဖုန်ကြီးကျောင်းကိုပြောတာပေါ့နော်။ကျောင်းတော်လို့ပြောရဲဆိုတော့ဒီမှာတို့ဇီတီရှိမယ်နောက်ပြီးတော့ကျောင်းတော်တွေကရုပ်ဘယ်လိုခေါ်မလဲစင်တူတော်ကြီးရှိတယ်ပေါ့နော်။နောက်ဒီမှာဒီကျွန်တော်အရှိမရှိတဲ့ညောင်ဘင်ကနေပြီးတော့ပွားယူထားတဲ့ညောင်ကိုဒီရေတက်ပယ်ဖို့တနေရာတွေပါသူတို့ထားတယ်ပေါ့နော်ဆိုတော့ဒါဒီနေရာလေးကကျတော့ဒီကိုလံဘိုမြို့မှာဆိုလို့ရှိရင်တော်တော်များများလာကြတဲ့နေရာတွေမှာပါတယ်ကျောင်းတော်အတွင်းကပိုးရဝင်ရုပ်တုတွေဟာခီးသွားတိုင်းစိတ်ဝင်စားလာကြည့်ကြရတာမျိုးပဲဖြစ်ပါတယ်။ကျောင်းတော်ကိုတိစောက်ထားပုံကသီရိလင်္ကာထိုင်းအိန္ဒိယနဲ့တရုတ်ဘီသူကပုံစံတွေရောထွေးဖန်တီးထားတာပါHari bola mangana mag-group at kidney. Dahil hari bola. Come here, everybody. Let's take a picture. No problem. Yes. သူတို့သုံးချိန်လှည့်ပြီးတော့ဒီညရီတော်နဲ့အစီအစဉ်လုပ်တာပေါ့နော်။ပုံမှန်ပြည့်စုံရှင်ဒါကတော့ဘယ်မှာပဲဖြစ်တော့များတယ်လို့ကြားတယ်။သုံးချိန်ပတ်ပြီးတော့လုပ်တာပေါ့။ Anuradhapura is we call Ruwanali Mahasaya big pagoda. ကမ္ဘာအသေးဆုံး73ခုမြောက်ဖျားစင်တူတော်ကိုဖူးမြင်နိုင်ကြမယ့်နေရာလေးဖြစ်ပါတယ်။စင်တူတော်ကိုမြင်တွေ့ရဖို့မှန်ဘလူးတက်ထားတဲ့ဖန်ကျုပ်ထဲမှာထည့်သွင်းအပူဇော်ခံထားရှိပါတယ်။ဒါကမ္ဘာအသေးဆုံးနံပါတ်73အသေးဆုံးမှာနံပါတ်73ခုမြောက်ပေါ့နော်။စင်တူတော်ဖြစ်ပါတယ်တဲ့။95ပေအမြင့်ရှိတဲ့ကိုလုံဘိုမီးပြတဲ့ကတော့အထင်ကရစံဘောဓိဖျားနာမှာတည်ရှိပါတယ်။မူလတည်ရှိခဲ့တဲ့မီးပြတဲ့ဟောင်းကအနီးမှာအဆောက်အုံမြင့်တွေရှိလာတာကြောင့်မီးပြတာကိုမမြင်ရတော့တဲ့အတွက်1952ခုနှစ်မှာအသစ်တည်ဆောက်ခဲ့တာဖြစ်ပါတယ်။အိန္ဒိယသမုဒ္ဒရာကိုလှလှပပမြင်တွေ့နိုင်တာမို့ဒီမီးပြတဲ့ဟာလည်းမြို့ရဲ့လမ်းမတစ်ခုအဖြစ်ထင်ရှားလာပါတယ်။ကိုလုံဘိုမြို့ကိုရောက်ရင်မဖြစ်မနေသွားတဲ့အထင်ကရလမ်းမကြီးကတော့ Lotus Tower ပဲဖြစ်ပါတယ်။တောင်အာရှရဲ့အမြင့်ဆုံး self-supported structure အဆောက်အုံလည်းဖြစ်ပါတယ်။အဆောက်အုံထိပ်ကကြာဘူးပုံစံနေရာကနေတမျိုးလုံးအလှကို360ဒီဂရီကြည့်နိုင်တာကြောင့်လည်းခီးသွားတွေကြားမှာအထူးရေပန်းစားပါတယ်။ဒီအဆောက်အုံဟာမြို့ရဲ့ဆက်သွယ်ရေးစနစ်ပင်မနေရာဖြစ်ပြီးညဘက်မှာလည်းရောင်စုံမီးတွေကြောင့်အတော်လေးလှပါတယ်။没来吗？没有起呀。अंडे में पाल ले ना तो कल नहीं नहींအဆောင်ရဲ့အမြင့်ပေကတော့1153ရှိပြီးအာရှတိုက်တစ်ခုလုံးရဲ့17ခုမြောက်အမြင့်ဆုံးတာဝါဖြစ်တယ်လို့ကမ္ဘာမှာ19ခုမြောက်အမြင့်ဆုံးတာဝါလည်းဖြစ်ပါတယ်2019ခုနှစ်စက်တင်ဘာလမှာတိစောက်ပြီးစီးခဲ့ပြီး2022ခုနှစ်စက်တင်ဘာလမှာဖွင့်လှစ်ခဲ့ပါတယ်။နည်းပညာမြင့် LED နဲ့ရောင်စုံမီးတွေကိုအသုံးပြုလို့သီရိလင်္ကာနိုင်ငံသမိုင်းနဲ့ Lotus Tower တိစောက်ပုံတွေအကြောင်းကိုရှင်းပြတာတွေကိုလည်းလေ့လာကြည့်ရှုနိုင်ပါမယ်။ကြာဘူးပုံစံနေရာက observation deck အထိကိုတက်ရောက်နိုင်ပြီးမြို့အလှကိုပတ်လည်ခန်းစားကြည့်ရှုနိုင်တယ်လို့
ရောင်စုံ digital မီးရောင်တွေနဲ့ဖန်တီးထားတဲ့အခန်းတွေကလည်းကလေးလူငယ်လူကြီးအားလုံးကိုပျော်ရွှင်ရပါစေလိမ့်မယ်are connected with centuries of our national history. Reports of the newcomers reaches the King's Court. Dear Lord, a very light race.ကိုလုံဘိုမြို့ရဲ့ပင်မရထားဘူရာကြီးကတော့ Fort Railway Station မှာဒီလင်္ကာရဲ့မြို့များစွာကိုကူးလူးသွားလာဖို့အတွက်ဒီရထားဘူရာကြီးကိုအသုံးပြုကြပါတယ်1864ခုနှစ်သီရိလင်္ကာမှာရထားစတင်အသုံးပြုခဲ့စဉ်ကတော့ကိုလံဘို Terminus Station ဘူရာကိုအသုံးပြုခဲ့ကြပေမဲ့အခုတော့ရထားဟောင်းတွေသိမ်းဆည်းရနေရဖြစ်သွားခဲ့ပါပြီFort ဆိုတဲ့ဘူရာငယ်လေးကို1889ခုနှစ်မှာတိစောက်အသုံးပြုခဲ့ကြပါတယ်။အဲ့ဒီဘူရာငယ်ကတော့ဒီနေ့ပင်မအသုံးပြုနေတဲ့ Fort ဘူရာကြီးရဲ့အနောက်ဘက်မှာတည်ရှိနေပါတယ်။လက်ရှိအသုံးပြုနေတဲ့ပင်မ Fort ဘူရာကြီးကိုတော့1918ခုနှစ်မှာဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ကိုလံဘိုမြို့ရဲ့မြို့တော်ခမ်းမရှိရာကိုလည်းကျွန်တော်ရောက်ခဲ့ပါသေးတယ်။မြို့ရဲ့အထင်ကြီးဝိဟာရမဟာဒေဝီပန်းချံရှိမျက်နှာချင်းဆိုင်မှာတည်ရှိနေတာပါ။စီမံသားယာရေးကောင်စီရဲ့ဌာနချုပ်ရုံးလည်းဖြစ်ပါတယ်။1928ခုနှစ်မှာတည်ဆောက်ပြီးစီးခဲ့ပါတယ်။မြို့လေကအထင်ကြီးအနီရောင်ပလီကြီးဖြစ်တဲ့ Jami U Alpha Masjid ဆိုတဲ့ Red Mosque ကိုလည်းခီးသွွားဧည့်သည်တိုင်းမြင်တွေ့ကြကြပါတယ်။ချူချင်းချောင်းလေးကိုမြင်ရတယ်လို့ချစ်စရာဖြစ်နေတဲ့ထူးခြားတဲ့တိဆောက်ပုံဒီဇိုင်းကြောင့်နာမည်ကျော်တာပါလမ်းမကြီးဘက်ချမ်းမှာမျက်နှာစာတစ်ခုဘေးကလမ်းသွယ်လေးထဲမှာမျက်နှာစာတစ်ခုတည်ရှိနေပြီးလမ်းသွယ်လေးတွေကနေဆိုရင်ပိုပြီးကြီးမားခံကြတဲ့အဆောင်ပုံစံကိုမြင်တွေ့ကြရပါလိမ့်မယ်။အနီးဝန်းကျင်ဟာလည်းစီကားလွန်းနေပြီးစားတောက်ဆိုင်အဝတ်ထည်ဆိုင်လက်ဝတ်ရည်နာဆိုင်အမျိုးမျိုးရောင်းချနေကြတာမို့လဲပတ်လိလာလို့လည်းကောင်းမွန်ပါတယ်။ဒီ mask ဟာတမိုင်းဝင် mask တစ်ခုဖြစ်ပြီးကိုလံဘိုမြို့ရဲ့ရှေးအကျဆုံး mask တွေထဲမှာတစ်ခုအပါဝင်ဖြစ်ပါတယ်။1909ခုနှစ်မှာတိစောက်ပြီးစီးခဲ့ပြီးအနီနဲ့အဖြူအစင်တကြားလုံးပုံစံနှစ်ထပ်အဆောက်အုံအဖြစ်တိစောက်ထားသလိုနိုင်စင်ကိုပါထည့်သွင်းတိစောက်ထားပါတယ်ဒီလင်္ကာမှာဘာသာပေါင်းစုံကိုလွတ်လွတ်လပ်လပ်မြင်တွေ့ခွင့်ရတာကြည်နူးစရာပါပဲကျွန်တော်ဟာ Dash ဘုရားကျောင်းတစ်ခုဖြစ်တဲ့ Christian Reformed Church ကိုလည်းရောက်ရှိခွင့်ရခဲ့ပါတယ်ဒီကျွန်းမှာတော့ Roman Catholic မဟုတ်တဲ့ရှေးအကျဆုံးခရစ်ယာန်ဘုရားကျောင်းတစ်ကျောင်းလည်းဖြစ်ပါတယ်1942ခုနှစ်ကတည်းကတည်ရှိခဲ့တာမို့နှစ်ပေါင်း400နီးပါးတက်တန်းရှိနေပြီဖြစ်ပါတယ်ပေါ်တူဂီတွေကို Dash တွေကသီရိလင်္ကာနဲ့မောင်းထုတ်နိုင်ခဲ့ချိန်မှာ Dash တွေနဲ့အတူပါလာတဲ့ခရစ်ယာန်ဘာသာဝင်တွေကတချို့ Roman Catholic ကျောင်းတွေကိုပြောင်းလဲဝတ်ပြုခဲ့ကြတာလည်းဖြစ်ပါတယ်ကိုလ
လမ်ဘိုမြို့တွင်နေရာတော်တော်များများမှာကိုလိုနီခေတ်အဆောက်အအုံများစွာကြံကျွေးနေစေဖြစ်ပါတယ်ကျွန်တော်ရဲ့ကိုလမ်ဘိုခီးစင်မှာလည်းထူးခြားတဲ့အဆောက်အအုံတွေကိုမြင်တွေ့ခွင့်ရခဲ့ပါတယ်Belfish Green အပန်းဖြေနေရာကတော့ကမ်းခြေနေရာလေးနဲ့တွဲဖက်တည်ရှိနေပြီးမြို့နေလူတွေလာရောက်အပန်းဖြေကြလေရှိပါတယ် This one is what? This one also chocolates. Vanilla with chocolates. Okay, thank you. မာစရီလန်ကာမှာဟိုဖြစ်တယ်ဆိုလို့သူကညာသားဖြစ်ရေခဲကြောင်စားရတယ်ရေခဲကြောင်နာမည်ကြီးတယ်ဆိုလို့စားကြည့်တာပါ Do you have it? Yes, I have it. Yeah. မှာနာမည်ကြီးဈေးဝယ်စင်တာကြီးလည်းရှိပြီးညနေဆိုအစားအသောက်ရောင်းချသူတွေနဲ့အထူးစီကားနေတတ်ပါတယ်။ရေကျချိန်ဆိုကမ်းခြေပုံစံဖြစ်ပြီးရေတက်ချိန်မှာတော့အထူးသတိပြုသွားလာတင်ပါတယ်။Tindala. ကိုလံဘိုမှာယာတီလိုက်အသီးနှံတွေလည်းပေါ်များပါတယ်သူဒူးရင်းဒီခွဲပေါ်တစ်မျိုးနော်တစ်မျိုးနော်နည်းနည်းသီးလို့ခွဲနေတယ်အဲ့တော့ထိုင်းကြိုက်လို့အကျွတ်တီးလောင်းတယ်နော်ကျော်တော့သေးတာပေါ့ကျန်တော့တောင်ကျန်တယ်အဲ့လေများပဲစရီလင်္ကာကလျာဏီကျောင်းတော်ကြီးကိုတော့တီးလင်္ကာကိုလာရောက်ကြတဲ့ဗုဒ္ဓဘာသာဝင်ခီးသွွားတွေရောက်ချင်ကြပါတယ်ကိုလံဘိုမြို့ကနေ25မိနစ်ခန့်ကားစီးရုံနဲ့ရောက်ရှိနိုင်ပါတယ်ဒီနေရာဟာဗုဒ္ဓဘုရားရှင်တီးလင်္ကာဆိုတဲ့တီဟိုကျွန်းကိုတတိယနဲ့နောက်ဆုံးချိန်ကြွလာတော်မူစဉ်ကဆံမြန်းခဲ့ရလို့လည်းယုံကြည်ကြပါတယ်ကျောင်းဝင်းကြီးကအတော်ကျယ်ဝန်းပြီးအတွင်းမှာတိမ်တော်ကြီးတစ်ခုနဲ့ဇေဒီကြီးတဆူရှိတယ်လို့ကြီးမားတဲ့ဘော်ရီညောင်မင်းကြီးလည်းရှိပါတယ်တိမ်တော်ကြီးအတွင်းမှာနယံစီးပကြီးတွေနဲ့အတူဂေါတမဗုဒ္ဓလျှောင်းတော်မူကြီးတဆူကိုဖူးမြင်ကြရပါတယ်
ဝိပုဆူတောင်းသူများနဲ့ပြည်နေတတ်ပြီးဘော်ရီညောင်မင်းကြီးကိုရေတက်ပယ်ဆူတောင်းသူများနဲ့အမြဲစီကားနေနေရလည်းဖြစ်ပါတယ်ကျွန်တော်ရဲ့တီးလင်ကကိုလုံဘိုမြို့တော်ခီးမှာနာမည်ကျော် Dash Hospital Shopping Precinct နာက Fairway ကိုလုံဘိုဟိုတယ်မှာတေးဖြစ်ခဲ့ပါတယ်။ဈေးနှုန်းကတော့တည7သိန်းဝန်းကျင်ရှိပါတယ်။အနီးမှာ Dash ဈေးရုံကနေဈေးဖြစ်လာတဲ့နေရာတစ်ခုရှိပြီးစားတောက်ဆိုင်နဲ့ဈေးဆိုင်တွေပေါများတဲ့နေရာလည်းဖြစ်ပါတယ်။တချိန်ကကျွန်တော်တို့တီဟိုကျွန်းတို့တည်ထားခဲ့ကြတဲ့စီးလုံသို့မဟုတ်တီးလင်္ကာနိုင်ငံရဲ့မြို့တော်ကိုလုံဘိုဟာတီးလင်္ကာရောက်ရင်မဖြစ်မနေဝင်ရောက်လေပတ်တဲ့တမိုင်းကြောင်းများစွာရှိနေတဲ့မြို့လေးဖြစ်တဲ့အကြောင်းဒီဗီဒီယိုလေးကနေတင်ဆက်ပေးလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကို follow and subscribe လုပ်ဖို့လည်းမမေ့ပါနဲ့အောင်ဟုတ်ကဲ့ကျွန်တော်တီဟာ The Traveler ပါခင်ဗျာ